အင်္ဂါနေဘဝမိတ်ဆွေများအတွက်ယခုကောဇာတက္ကရာ1386ခုနှစ်အတွင်းမိတ်ဆွေများတွေ့ကြုံရမည်ကံအပြောင်းလဲကံအနေထားများကြိုတင်သိရှိစင်ကျင်သုံးသပ်နိုင်စေရန်အတွက်ယခုကောဇာတက္ကရာ1386ခုနှစ်တနှစ်သာဟောစတန်းကိုအကြံပြု၍ဟောပြောပေးသွားမှာဖြစ်ပါသည်။အင်္ဂါနေဘဝမိတ်ဆွေများအနေဖြင့်ယခုကောဇာတက္ကရာ1386ခုနှစ်တနှစ်သာအတွင်းကဆုံနေုံဝါစုတဆောင်မုံတဘူတွေတပေါင်စသည့်ထိုကာလတွေမှာမိတ်ဆွေများအနေဖြင့်လုပ်ငန်းရေးရာလုပ်ငန်းဆောင်တာကိစ္စရပ်တွေမှာကောင်းကျိုးချမ်းသာများအဆင်ပြေမှုများတွေ့ကြုံရရှိဖြစ်ပေါ်လာပါလိမ့်မည်။ဌာနဆိုင်ရာဝန်ထမ်းများလုပ်ကင်နေကြသောအင်္ဂါနေဘဝမိတ်ဆွေများဆိုလျင်ထိုကာလအပိုင်းခြားတွေအတွင်းမှာယာရုရေးရာကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ဝမ်းသာစရာအခြေအနေတွေဖြစ်ပေါ်မှုတွေကြုံပြီးမိမိတို့၏ကောင်းမြတ်သောနာမည်ဂုဏ်သတင်းတို့သည်လည်းမိတ်ဆွေများအကြားတွင်ထင်ပေါ်မှုတွေရရှိမယ်ကြော်စောမှုတွေရရှိမယ်မှွေးပြန့်မှုတွေရရှိတာမျိုးတွေဖြစ်ပေါ်လာပါလိမ့်မည်ထိုကာလအပိုင်းခြားတွေအတွင်းမှာဆိုရင်မိတ်ဆွေများအနေဖြင့် OA နေရာထိုင်ခင်းတွင်လည်းပတ်သက်ပြီးတော့ကောင်းသောပြုပြင်ပြင်ဆင်မှုမှန်ခြင်းတွေလည်းကြုံပြီးထိုကိစ္စတွေကိုရည်ရွယ်ပြုလုပ်ဖို့အကောင့်တွေဖော်ဖို့တွေရည်ရွယ်ထားတဲ့သူတွေဆိုရင်လည်းထိုကာလတွေအတွင်းမှာဆောင်ရွက်ရန်တင့်ပါれငွေကြေးလက်လာဘတွေလည်းခါတိုင်းထက်ပုံမှုပွင့်လန်းမှုတွေကြုံပြီးတော့ရဝေးခရီးကိစ္စရက်တွေလည်းအကောင့်တွေဖို့ဆောင်ရွက်ရတာမျိုးတွေလည်းရှိပါသည်ထိုကာလတွေအတွင်းမှာမိမိတို့ဆောင်ရွက်သည့်အလုပ်ကိစ္စတွေအပေါ်မှာအာသွန်ခွန်ဆိုင်မိမိရရစူးစမ်းလုပ်ကင်ဆောင်ရွက်ပါလို့အကြံလေးပေးပါရစေအင်္ဂါနေဘမိတ်ဆွေများအနေဖြင့်ထိုကာလအပိုင်းခြားတွေအတွင်းမှာမိမိတို့ထံသို့ဖျားပုံတော်တွေဘာသာရေးနဲ့ပတ်သက်ဆက်နွယ်သောအသုံးဆောင်ပစ္စည်းတွေများဝင်ရောက်ခဲ့မှုတွေကြုံခဲ့ပါကကောင်းသောနမိတ်ကလေးဆောင်ပါれ။ဝင်လန်းခြင်းအထောက်ပံ့များပုံမှုဖြစ်တည်လာတော့မည်ဆိုသည့်နမိတ်ကောင်းလေးဆောင်ပါသည်။ရွှေတဲ့ပစ္စည်းလူဝင်ကိန်းများကြုံတွေ့လာရတတ်သလိုမိတ်ကောင်းဆွေကောင်းများထံမှလည်းအထောက်ပံ့ကောင်းမျိုးတွေရရှိဖြစ်တည်လာပါလိမ့်မည်။ငွေရည်သူများအဖို့အခြေအနေနဲ့ပတ်သက်ပြီးတော့ဝမ်းသာပျော်ရွှင်မှုတွေလည်းရရှိလာပါလိမ့်မည်။ထို့ကြောင့်အင်္ဂါနေဘဝမိတ်ဆွေများထဲမှထိုကာလတွေအတွင်းမှဆိုရင်တန်တတော့တဲ့စသည့်ကိစ္စရက်တွေလုပ်ငန်းမျိုးတွေတည်ယူပို့ဆောင်ရေးဆိုင်ရာလုပ်ငန်းမျိုးတွေတန်တဲ့ပစ္စည်းတွေတံမဏိဆက်ယုံလုပ်ငန်းမျိုးတွေစသည့်ကိစ္စရက်မျိုးတွေခရီးသွားဝန်ဆောင်မှုဆိုင်ရာလုပ်ငန်းမျိုးတွေတန်တမန်ရေးရာကိစ္စရက်မျိုးတွေစသည့်ကိစ္စရက်တွေလုပ်ငန်းမျိုးတွေနဲ့ပတ်သက်၍လဲထိုကာလအပိုင်းခြားတွေအတွင်းမှာအကျိုးမြတ်ဖြစ်စေရာမျိုးတွေတိုးတက်မှုအခြေအနေမျိုးတွေရရှိလာတာမျိုးတွေဖြစ်ပေါ်လာပါလိမ့်မည်အင်္ဂါနေဘဝမိတ်ဆွေများအနေဖြင့်ယခုတစ်နှစ်သာကာလအတွင်းမှာဆိုရင်ကျန်းမာရေးအနေနဲ့ကတော့ခေါင်းမူခေါင်းကိုက်ယောဂဝေဒနာမကြာခဏဖြစ်ပေါ်ခံစားရတတ်ပါတယ်သတိရှိပါဂယုစိုက်ပါဤနှစ်အဖို့ကျန်းမာရေးအတွက်အထောက်ပံ့အကောင်းလေးတစုံတရာဖြစ်စေဖို့အတွက်မိတ်ဆွေများအနေဖြင့်အမဲသားတို့ဝတ်သားတို့ကိုအတက်နိုင်ဆုံးဖြစ်နိုင်ရင်ရှောင်ကျင်ပါကပို၍တည်မြတ်လာပါတယ်ထို့ကြောင့်အင်္ဂါနေဘဝမိတ်ဆွေများအနေဖြင့်ထိုနှစ်ကာလ၏အတွင်းမှာဆိုရင်တကူဝါကောင်တော်တလင်းနတော်ပြသူစသည့်လာရီမှာမိမိတို့အနေနဲ့ကအရှုပ်အရှင်းကိစ္စရက်ဒီမှာဂျားဝင်ဆောင်ရွက်ချင်းမျိုးတွေကိုပို့ရသတိရှိပါစကားများစရာမျိုးလေးတွေလည်းဖြစ်ပေါ်လာတတ်သလိုပဝင်းကျင်ရဲ့တစ်ဖက်သက်ဆွဆွဲပြောဆိုခံရခြင်းလေးတွေလည်းမိမိတို့မှာခံစားရရှိတတ်ပါတယ်သတိရှိပါထိုကာလအပိုင်းခြားတွေအတွင်းမှာဆိုရင်မိမိတို့ဆောင်ရွက်နေသောအလုပ်လုပ်ငန်းတွင်အတွင်းမှာဆိုရင်လည်းပြဿနာပွားစရာမျိုးလေးတွေပေါ်ပေါက်လာရတတ်သလိုဝန်ထမ်းများအနေဖြင့်ဆိုရင်လည်းအထက်လူကြီးတွေရဲ့ညှို့ညင်မှုမျိုးလေးတွေကိုလည်းရရှိဖြစ်ပေါ်ခံစားရတတ်ပါတယ်။အိမ်နေရာအလုပ်နေရာပြောင်းလဲလုပ်ကံရတာမျိုးလေးတွေဖြစ်ပေါ်လာတတ်ပြီးတော့အမိအဖဆွေမျိုးမိတ်ဆွေများနဲ့လည်းပတ်သက်၍စိတ်အခက်မသင့်ဖြစ်စရာမျိုးလေးတွေလည်းဖြစ်ပေါ်တတ်ပါတယ်။ဒီကာလတွေအတွင်းမှာဆိုရင်မိမိတို့နေထိုင်ရာနေရာပတ်ဝန်းကျင်အတွင်းမှာအကယ်၍များနာရေးကိစ္စရမျိုးတွေပေါ်ပေါက်ခဲ့တာမျိုးတွေတွေ့တာကြုံတာမြင်တာများရှိခဲ့တယ်ဆိုရင်မိတ်ဆွေများအနေဖြင့်အိယာလေးယာယီတရက်လောက်ပြောင်းရွှေ့အိပ်ပေးတင်ပါတယ်ထို့နမိတ်မျိုးလေးများတွေ့ကြုံမြင်ခဲ့ပါကအိယာလေးယာယီတရက်လောက်ပြောင်းရွှေ့အိပ်ပေးပါလို့အကြံလေးပေးပါရစေထို့ကြောင့်အင်္ဂါနေဘဝမိတ်ဆွေများထဲမှာဆိုရင်ထိုကာလအပိုင်းခြားတွေအတွင်းမှာစံစီစေစားစေဝါနဲ့သက်ဆိုင်သောကိစ္စရပ်မျိုးတွေလုပ်ငန်းမျိုးတွေစက်ပစ္စည်းနဲ့ပတ်သက်သည့်ကိစ္စရက်တွေလုပ်ငန်းမျိုးတွေစာချုပ်စာတမ်းစည်ရင်းစရာကိစ္စရက်မျိုးတွေစက်တူရှယ်ယာလုပ်ငန်းမျိုးတွေစံစဘာတူလောင်ရောင်းဝယ်ဖြန့်ဖြူးခြင်းဆိုင်ရာလုပ်ငန်းမျိုးတွေကိစ္စရက်မျိုးတွေစေဝါမျိုးစုံရောင်းဝယ်ဖြန့်ဖြူးခြင်းဆိုင်ရာလုပ်ငန်းမျိုးတွေစစ်ပတ်ဆိုင်ရာပစ္စည်းများတင်သွင်းထုတ်လုပ်ခြင်း
偏僻间山呀，给啥也没有的，啥的龙岩没有的，给啥也的呢？不等于土旮旯阿板家的对嘛？阿妈用来的奶昂，没水面阿奶片，那米罗上外到给啥也的阿宝妈，这里来表年龄呢？神经病了，转拍老干上外八路，没水面啊！阿建立白白样子，银行对面阿婆，米大叔问。水庙里呢，不但有养鱼多乐高，俺们都这个江边也多乐高，谁修谁啊来的，谁捏谁啊来的，皮包包包这把的。还有人家那帮没水面啊那皮，也苦整天打转嘛，没水面皮包米，跟江的啊来的嘛，江边的啊来的，不么阿江鱼，苏的啊来的，所以呢，大大比来木的也是安路，上外也没一里啊来个江里边边也是，出一里啊来个没米路，你呢来人比如上外千皮。明明都亚西米，干的亚也超半高的薄膜阿钢做皮，亚西皮薄拉筋苗的对焦拉亚巴厘米。俺说上外亚么亚里亚嘎罗，薄的五年呢，再生到内里的嘛。俺路干包括地拉线、西亚基、西亚里的啊，一旦不里的，咱那不远，这阿的月路干木里就老不来吧。没水面俺那片一整年打干了对吗？没钢刀背，没钢刀盐水，没钢刀九十九年九米九新。没讲到这道，年数的胡德庙更新八表员，没水路上外加到楼给上胡德庙路转，来喇叭庙西八爷呀，欧三庙，这信徒都得奥明白子，俺也跟百姓也路呀、边庙代替包的，应该你把没水的提把子路，苏门岗里装备来把的。